ရာဗီကိုမှာဗီတာမင်နဲ့သတ္တုဓာတ်၁၇မျိုးဂျင်ဆင်ရိုင်ဂျယ်လီတို့ပေါင်းစပ်ပါဝင်တာနှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရင်ဖြစ်နေလို့ထလာစေပါပါနေ့သစ်တိုင်းအတွက် ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရင်ဖြစ်နေလို့ထဖို့ရာဗီကိုနဲ့အားပြည့်စုံယောဂကူးဆက်ထားသူတုံးတဲ့အနီးကပ်ထိတွေ့မိခဲ့တဲ့နောက်အမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွမ်ပီရိုဟာသတ်မှတ်စည်းမျဉ်းနေတဲ့အညီတိတန့်ခွဲခြားနေထိုင်ပြီးတော့ကွာရန်တင်းဝင်ရတော့မယ်လို့သိရပါတယ်လောလောဆယ်တော့ပွမ်ပီရိုကိုစစ်စစ်ထားမှာ negative ဖြစ်ထွက်ပေါ်ခဲ့လို့ဆိုထားပါတယ်ဒါပေမဲ့လည်းသတ်မှတ်စည်းမျဉ်းနေအတိုင်းဝန်ကြီးလည်းကွာရန်တင်းဝင်ရမှာဖြစ်ကြောင်းနိုင်ငံခြားရေးဝန်ကြီးဌာနကကြေညာထားပါတယ်စစ်စစ်ရလ positive ဖြစ်သွားသူတုံနဲ့ဝင်ကြီးပွန်ပီရိုတို့အနိကထိတွေ့ဆက်ဆံမှုရှိခဲ့ကြောင်းပုံကိုရေလုံခြုံမှုကိုအလေးထားတဲ့အနေနဲ့အဲ့ဒီပုံကိုဘယ်သူဘယ်ဝါဆိုတာကိုတော့ထုတ်ပြန်မှာမဟုတ်ကြောင်းဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရအရာရှိတဦးကပြောကြားတော်ပါတယ်ကွာရန်တင်းဝင်နေတဲ့ကာလတစ်လျှောက်မှာတော့ပွန်ပီရိုကိုနိုင်ငံခြားရေးဝင်ကြီးဌာနရဲ့ကျန်းမာရေးစောင့်ရှောက်မှုစေဖွဲ့ကအချိန်ပြည့်စောင့်ကြည့်နေမယ်လို့လည်းသိရပါတယ်ပွမ်ပီရိုဟာနိုင်ငံခြားရေးဝန်ကြီးဌာနရဲ့အားလည်းရဲ့ပါတီဝဲတစ်ခုအတွက်မိန့်ခွန်းပြောမဲ့အစီအစဉ်ကိုလည်းကတိုက်ကြရိုက်ပဲပြဖြတ်ခဲ့ပါတယ်။သူကယောဂဖြစ်နေသူနဲ့ဘယ်နေရာမှာဘယ်လိုထိတွေ့မိသလဲဆိုတာကိုတော့ဝန်ကြီးဌာနဘက်ကဗမတ်ချက်မှမပေးခဲ့ပါဘူး။အရင်ကအမေရိကန်သမ္မတဒေါ်နယ်ထရန့်သမ္မတကရောမီလာနီယာထရန့်တို့အပြင်အင်ဂျီရောကဝန်ထမ်းတချို့မှာ COVID-19 ရောဂါကူးစက်မှုတွေဖြစ်ပွားခဲ့မှုပါတယ်။အမေရိကန်ကကမ္ဘာပေါ်မှာကယောဂါကူးစက်မှုရောအသေးပြောက်မှာပါအများဆုံးနိုင်ငံအဖြစ်နဲ့ပြက်ပြက်သားသားဦးဆောင်နေရလဲဖြစ်ပါတယ်။လက်ရှိချိန်ထိတော့အမေရိကန်မှာ COVID-19 ရောဂါကူးစက်ခံထားသူ 18.4 သန်းနီးပါးရှိနေပြီးတော့သေဆုံးသူကတော့3,100,000ကျော်လွန်လာပြီလဲဖြစ်ပါတယ်ရှင်။